အားလုံးပဲမင်္ဂလာပါ DS Travelian Knowledge Blog ကနေကြိုဆိုပါရစေ။ထိုင်းနိုင်ငံသူအနာဘူမိ၄စိတ်ကိုရောက်ရင်ဘာတွေလောက်ဆောင်ရမယ်ဆိုတဲ့အချက်ကလေးတွေကိုဦးစားပေးပြီးတင်ပြသွားပါမယ်။ပထမဦးဆုံးထိုင်းနိုင်ငံသူအနာဘူမိ၄စိတ်ကိုစိုက်ရောက်တဲ့အခါမှာစီးလာတဲ့လေယံပေါ်ကလေယံမောင်မယ်တွေကတင့်ကို baggage claim number ပြောပြပါလိုက်မယ်။ baggage claim number ဆိုတာကတင့်ရဲ့ခရီးဆောင်အိတ်ကိုဘယ်လိုမျိုးပြန်လည်ရွေးချယ်ရမယ်ဆိုတဲ့ကောင်တာနံပါတ်ပါအဲ့ကောင်တာနံပါတ်ကိုမမေးလျော့စွာမှတ်သားထားဖို့အရေးကြီးပါတယ်ဒုမတာတင့်ခရီးဆောင်အိတ်ကိုပြန်လည်ရွေးချယ်ရမှာအဆင်ပြေမှာဖြစ်ပါတယ်ဒုတိယတစ်ချက်ကကျွန်တော်တို့ဖုန်းမှာပါတဲ့စင်ကတ်တွေကဒီနိုင်ငံမှာအသုံးပြုလို့မရတော့ပါဘူးအဲ့အတွက်ကြောင့်မို့လို့လာကြုံမဲ့ညီကောင်မဆွေမျိုးသားချင်းမိတ်ဆွေတွေကိုဆက်သွယ်ဖို့အတွက်တက်ဆိုင်ရာ Wi-Fi line တစ်ခုတော့ရှိဖို့လိုအပ်ပါတယ်။အဲ့အတွက်ကြောင့်မို့လို့ထိုင်းနိုင်ငံသူနာဘူမိ၄စိတ်မှာရှိရဲ Airport free line နဲ့ Wi-Fi ချိတ်ဆက်လို့ရပါတယ်။ယခုရုပ်တံမှာချိတ်ဆက်ပုံအစင်းစင်းကိုအသေးစိတ်တင်ပြထားပါတယ်။မိမိရဲ့နာမည်ကျမအမျိုးအစားပြီးတော့မိမိအသုံးပြုနေကြဂျီမေးနံပါတ်ကိုနှိပ်ပြီးတော့ next ကိုနှိပ်ပါWi-Fi line ချိတ်ဆက်ပြီးသွားပြီဆိုရင်တော့တင့်ဖုန်းမှာပါတဲ့ application ID ရင်တစ်စင်တင့်ရဲ့ဆွေမျိုးသားချင်းမိတ်ဆွေတငယ်ချင်းတွေကိုချိတ်ဆက်ပြီးတော့ခေါ်ဆိုဆက်သွယ်အသုံးပြုလို့ရပါပြီ။တတိယအချက်က arrival call စိုက်ရောက်ခရီးစဉ်ဖြစ်တဲ့အတွက်သက်ဆိုင်ရာ immigration ဌာနမှာချက်အင်ဝင်ရပါမယ်။အဲ့တော့ယခုပုံပြထားတဲ့အတိုင်း immigration sign book အပြာလေးတွေရှိတဲ့တောက်လျှောက်ညညွန်အားလေးတွေကိုရှောက်လာခဲ့ပါ။ arrival immigrationcheck-in ဝင်ဖို့ကောင်တာကိုတင်ရောက်သွားပါလိမ့်မယ်အခုလိုမျိုးအပြာရောင်ဆိုင်ပုံလေးတွေနှံ့ညုံမြေပုံလေးတွေကြည့်ပြီးတဲ့အခါမှာ arrival 1 immigration counter ကိုရောက်ပါပြီအဲ့ခါကျရင်တင်ဟာ foreigner ဖြစ်တဲ့အတွက် foreign ဆိုတဲ့ counter ဘက်မှာ check-in ဝင်ဖို့တန်းစီဆောင်သွားရပါမယ်။သူနာဘူမိလေးစိတ်မှာအခြားသောခရီးသည်များလည်းစိုက်ရောက်များတဲ့အတွက်ကြောင့်မို့လို့သင်စိတ်ရှိရှိနဲ့တော့ဆောင်ဖို့လိုပါတယ်။ immigration check-in ဝင်ဖို့ဆောင်စားပြီးတော့သင်လည်းရောက်ပြီဆိုရင်တက်ဆိုင်ရာ immigration အရာရှိဌာနမှာသင်ရဲ့နိုင်ငံကူးလက်မှတ်စာအုပ်ကိုပြပြီးတော့သင်စစ်ဆေးမှုခံယူရပါမယ်။အဲ့ခါမှာသင်ရဲ့နိုင်ငံကူးလက်မှတ် passport အပြင်ကို COVID-19 စီးနှစ်ကြိမ်ထိုးထားကြောင်းနှုတ်ထီးပြန်ထားတဲ့စာရွက်ရယ်ဘယ်မှာတဲမယ်ဆိုတဲ့ Hotel Booking စာရွက်ရယ်ပြီးရင်သင်ပြန်မဲ့လေယာဉ်လက်မှတ်ကိုလည်းစောင့်ထားဖို့လိုပါတယ်တခါတည်းရန်မှာ Immigration အရာရှိရနေပြီးတော့ Show Money ခေါ်သင်မှာငွေကြေးဘယ်လောက်ပါလဲစစ်ဆေးတတ်ပါတယ်အဲ့အခါကျတော့လူတဦးကိုဘန်းငွေ2000ဒါမှမဟုတ်ဘန်းငွေ2000နဲ့ညီမျှတယ်နိုင်ငံခြားငွေလဲလဲစောင့်ထားဖို့လည်းလိုပါတယ်အဲ့ဒါလေးတွေသင်မှာအရန်သင်ရှိနေဖို့စောင့်ထားဖို့လိုအပ်ပါတယ်immigration အရာရှိတွေကဘာတွေမေးတယ်လဲဆိုတော့ပထမဦးဆုံးထိုင်းနိုင်ငံကိုဘာကြောင့်လာရလဲဒုတိယဘယ်နေရနေမှာလဲတတိယဘယ်မှာနေမှာလဲအဲစတုတ္ထအနေနဲ့ကတော့သင်ဘယ်ရက်ပြန်မလဲအပြန်လေရန်လက်မှတ်ဝယ်ပြီးပြီလားကိုမေးပါတယ်ဒီဟာလေးတွေကိုတော့အင်္ဂလိပ်လိုမေးပြီးတော့အင်္ဂလိပ်လိုဖြေကြားတတ်ဖို့အတွက်လေ့ကျင့်လာဖို့အတွက်အရေးကြီးပါတယ်နောက်ဆုံးအချက် immigration check in အရာရှိကစစ်ဆေးမေးမြန်းပြီးတဲ့အခါမှာသင်ကိုတပ်ပုံမှတ်တမ်းယူပါမယ်။ပြီးရင်သင်ရဲ့လက်ပွေကိုစကန်မှတ်တမ်းယူပြီးတော့တက်ဆိုင်ရာနိုင်ငံရဲ့ပြည်ဝဝင်တုံးထုပြီးတော့ထိုင်းနိုင်ငံတွင်ဝင်ရောက်ခွင့်ကိုခွင့်ပြုလိုက်ပါတယ်။ဒီနေရာမှာ check-in counter မှာထွက်ခင်မှာပြည်ဝဝင်တုံးမှာဘယ်နေရာကနေဘယ်နေရာတွင်လေဘက်ခွင့်ရှိတယ်ဆိုတာကိုသေချာစစ်ဆေးဖို့အရေးကြီးပါတယ်။နောက်ဆုံးအချက်အနေနဲ့ကတော့ပထမဦးဆုံးကျွန်တော်ပြောခဲ့တဲ့ baggage claim counter ကိုသွားပါမယ်။အဲ့နေရာမှာသင်ရဲ့ luggage ကိုထုတ်ယူရပါမယ်။baggage claim counter ရောက်ပြီဆိုရင်တင်ရဲ့ luggage ကိုရွေးချယ်ပြီးတော့ထိုင်းနိုင်ငံတွင်တင်ရတရားဝင်သွားလာခွင့်ရှိပြီဖြစ်တဲ့အတွက်ကြောင့်မို့လို့တင်ရဲ့ luggage ကိုဆွဲပြီးတော့ exit ထွက်ပေါက်ကနေထွက်ပြီးတော့ဘဏ်ကောင်းမြို့ကိုစတင်လဲရောက်နိုင်ပါပြီ
ယခုရုပ်တံလေးဟာတင်းရဲ့ခရီးသွားမှုကိုအထောက်အကူပြုမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်အားလုံးပဲအဆင်ပြေချောမွေ့ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ခင်ဗျာ